ဒါပေမဲ့ကျွန်တော်တို့အပြစ်ကိုဘယ်လောက်ပဲဆောင်ပေးဆောင်ပေးတယ်ဒါပေမဲ့အပြစ်နဲ့မလုပ်ဘူး။ဘာဖြစ်တဲ့အဲ့ဒါတော့ထဲတဲ့နဲ့မလုပ်ဘူး။ဒါပေမဲ့ကျွန်တော်တို့အပြစ်ကိုဘယ်လောက်ပဲနော်သူ့ကိုမိဘကိုဝိုင်းသွားနေတာမျိုးမလုပ်ဘူး။ဘာဖြစ်တဲ့အဲ့ဒါတော့ထဲတဲ့နဲ့မလုပ်ဘူး။ဒါပေမဲ့ဒီအခက်ခဲကြမ်းတမ်းမှုတွေကိုဆောင်စားတော့တဲ့အတိုင်းပဲမလုပ်
ဒီလောကမှာဘလောက်ပဲခက်ခဲကြမ်းတာခက်ခဲနေရှိနေစေတနည်းကြရင်အကောင်းပဲဘူးဘိုးလောကခက်ခဲနေပြီပတ်တော်ကတန်ကတော့တန်ခဲနေပတ်တော်မလို့သေးဒီလောကမှာတက်စင်တော့ဘလောက်ပဲမဖြစ်မယူသားမဖြောင်းမရရဲ့ တူးတော်လည်းကျွန်တော်တို့ဖြောင့်မှန်တော်ကြတာဘုရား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 ဘ
ซอสกีต่อตอกตีอยู่อันนี้เป็นตาจะมีเลิฟประหารเสียท่านจะบาดเจ็บหรอพี่เอามาเนี่ยเด็ดอ่ะตั้งชีสเสียงเอาเนี่ยเด็ดอ่ะนะพยานที่เขียนเนี่ยเนาะติดสัตว์ชีวิตเด็ดอ่ะเป็นที่ว่าเลยคือโยบายอ่ะตาอมุเนี่ยไม่ดูแกบอกแล้วแกมาตลกแกบอกแล้วตีอยู่แกบอกแล้วอาหารเสียท่านจะบาดเจ็บแต่สุดท้ายโชคดีโชคว่าเราอ่ะအော်ယောဘရဲ့တဲ့တာကသူကအဖြစ်တွေကိုကြောခိုင်းတယ်အဖြစ်တွေနဲ့ဝီရောနေရတဲ့တာမှာတနည်းဘုရားသခင်ကသူ့ကိုပေါင်းကြည့်တယ်ကျွန်တော်တို့ချက်ဖို့တရားအားတကားတော့ဖာရဒကားတော့ခန်းကြီးတဲ့ငယ်တော့တရားဖတ်အမှန်ကျွန်တော်တို့ချက်ဖို့တရားဖာရဒကားတော့ကျွန်တော်တို့ယောဘခန်းကြီးတဲ့ငယ်တော့ဟောအရှင်တို့ဖာရဒအဲဒီလိုစင်ထားဖတ်တော့ထားပြီးတော့ဖတ်တော့ဒါလို့တာလပီဒါတာပဒန်ရှာမိုင်းနေတယ်နော်စွန်ဝိတော့အပလာဟုတ်တော့တာဘာပြေစိုးရကြရဒါတည်းရောက်မိုးရကြရဒါချေပါဟောရအားကလေးတော့ဒါပရဝနေသူနေကြရပတ်မှုခဘခလကြီးလာအမေတော်ဘုအာဆရာကျွန်တော်ကဘာပါရကစားရဟဲ့တဆူရှိဝတ်တော့ခနာကဲအရင်အခန်းကြီးတဲ့အခန်းငယ်တော့မှာဘုရားသခင်ပြီးတဲ့အရာတော့ဘူးရှိတယ်ခါရကဲပေါ်လာလို့ရချက်ဖို့ကဘောအကတော့ဘယ်နဲ့ခါနေကဲနံပါတ်3တစ်ချက်အရင်မှာတိရစ္ဆာန်နဲ့အများဆုံးကိုသူပိုင်ဆိုင်ရတယ်ခေခါခါကဲပေါ်တဲ့ထဲလအတူချို့ကတရလို့ဘယ်နဲ့ခါတော့နံပါတ်3တစ်ချက်ကတော့နော်သူကအချမ်းသာဆုံးသူတယောက်ဖြစ်တယ်တခါခါကဲပေါ်လာပြီးမူတာဘာကတလားဘုခါဘယ်နဲ့ခါတော့သုံးချက်တစ်ချက်မှာသူကနာမည်ကြီးသောသူတယောက်ဖြစ်တယ်တော်တယ်လို့တည်းတပ်လို့မရတဲ့တဲ့တော့ရေးစတော့အတကယ်တော့အာဦးရဲ့ကျွန်တော်တို့ဒီမှာဘာလို့ဒီကျွန်တော်တို့ကချမ်းသာတယ်လို့ပြောလဲဒီစောစီရှိခပ်တဲ့ဆိုလဲဘောက်ကခန္ဓာမင်းနေပြီပါတပါတယ်ဟောဆာလန်ကျမ်းမှာဘာပြောဆိုတော့ဒီကပါအာလုံကဖရားရခင်ရဲ့အာလုံကဘာမေးကစားပါတပါတယ်ဒီလိုလာတော့ဘာကြီးဟောကျွန်တော်တို့အာလုံကဖရားရဖန်ရှင်ဖန်ရှင်တော်သူတွေဖြစ်တယ်တခဲလာဟုတ်တယ်မြတ်တော်အဲ့ဒီအားလုံးကကျွန်တော်တို့ဟာပဲဘုရားကပြောတယ်။ခဲရတယ်မတော်သူကျစားသူပြော။အဲ့ဒီဟာလေးကိုကျူးစားပြီးတော့ဆာရမယ်။ဟာသူဒီလိုပုံမူလာခင်ဒီခါ။ဒီအတက်တာကိုကောင်းဆုံးနေထိုင်ရေးချိန်မှာဆာရမယ်။ဟာသူလည်းခဲတော့တော့ဒီခါ။ဒီအတက်ကြီးလာလာတဲ့အများကဒီဟာလေးပါ။ဟာသူလည်းခွေရလည်းနေပါဒီခါ။ဒီအခွင့်ရင်းစီးရေးချိန်မှာဆာဖို့ဆာရမယ်ဘုရား။ဒါကသူတော့မထည့်ပါ။ကျွန်တော်တို့မဆာရဘူးဘုရား။ဆာရတယ်တကယ်ကောင်းလို့ပြီ။ဘုရားခင်ကအားလုံးပြည့်စင်လာပြီ။ဟုတ်ကဲ့ခင်ဗျာကလေးလားဒီကဘာအားလုံးကဘုရားကကျွန်တော်ပါပဲ။တက်ကေတော့တက်ဦးလာခင်ဗျာ။ဒါပေမဲ့ကျွန်တော်တို့အကောင်းဆုံးဆိုင်ရမယ်။တဆက်ရဟုတ်မနေကတက်တော်နေပါ။ဒီအပွဲတွေဆက်။ဘုရားလည်းခင်အားလုံးကျွန်တော်တို့ပြည့်စုံပါ။ဆိုရပါအတောင်းမှုနဲ့ဒီကတော့တာယာပြီးကတော့။ယောဘရဲ့အသက်တာမှာအချမ်းသာဆုံးဒီကတော့လည်းအဲဒီလေအကိုကျော်အားလုံးပဲ။ဒီကဘာဆက်အရှိဆုံးလူပဲ။အပြီးတော့နာမည်လည်းအကြီးဆုံးတရကေတော့ဆက်ရွာခိဝဲလဆွေရွာပါနေ
मी बरं झालं तुला काय सगळ्यां अख्या बापाला पुढे घाल काही मी जोबाला जोबाला เนาะอลุงจะมาเนาะดีโลกมาอลุงโลกเลยเนาะซอยบาละอัตตะโพละตะเปะขะโพละเนี่ยกว่ามาได้เนาะโยบายอัตตะที่สุดเนี่ยอย่าชั้นน่ะโยบายอ่ะแต่ว่าโลกนี่แต่ว่าเนี่ยอ้อมเมมีอ้อมเมมีตะกุเหยอ้วยบ่เอเยเยซาบีเอซาบีอยู่เบยอ่ะชั้นน่ะเนาะเป็นนิมชะมุละกุปาเลยเฉยอ่ะก็เสียเฉยอ่ะก็ไม่ทําอ๋อเตเยเยละอ้าพี่เมจะเราไม่ปุ๊บไปบาละไม่ใช่เนาะ ดีอึดอ่ะเสียอ่ะเสียเสียได้ดีนั้นน่ะจริงนะแล้วตัวเดียวมาเนี่ยอย่างนี้ที่ชื่อตัวนี้เนี่ยอย่าไปคิดหรอเสียที่แต่ชื่อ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 ช
အဲ့ဒီချင်းမိုင်အဲ့ဒီမက်တဲ့ကျောင်းမှာနေပြီးတော့အောင်ပြောအဲ့ဒီ AI မှာဆရာကြီးကကျောင်းပြောပြ။ဇာတ်ရည်လက်ညစ်ပြောနေကျေတပါမှာအဲ့ဒီကျောင်းစားတဲ့ရနေပြီးတော့လေကျောင်းအောင်လက်ကြီးကိုမိဘတွေကြားပတ်ဆက်တာ။ဟုတ်ကဲ့ကျောင်းမှာပေါ်လေကြီးတစ်ဆွက်ရကျနေကိုတော့တော့ပါ။မိဘတွေပတ်ဆက်ဖို့တပါမှမရှိဘူး။ยอมไม่ยอมที่จะได้แหละเจเลยจะแก่ไปให้เนี่ยคนนอนมีว่ะเสียชีวิตซาตอบผู้ด้วยแหละไอ้นี่ไม่ทําแล้วกูจีผู้ไม่ใช่พอแต่กูอดไม่เลยแกกว่ามาละไดเมนทุกข์เสียชีวิตก็เอาละเจ้าตู่น่ะเนี่ยเอาละก็เอาละเนี่ยเจเลยมาละไปเนี่ยเนี่ยละအဲ့ဒီအလုပ်ပြီးလို့ဆရာကြီးတွေကပေးလိုက်ပတ်စံတစ်ဆယ်နဲ့ဆယ်ဝဲရပါဝဲနဲ့ဆက်ပြဝဲနဲ့သွားတိုက်စီးပါဘူး။ဟုတ်ကတော့တိုးလီလေးလည်းကျန်နေတော့တော်တော်နဲ့ဟိုပထမတည့်ရက်သွားကြတဲ့ကဒီလေချစ်ကတိရထက်တော့အင်းကြီးတထဘူတခုမဲ့အဲ့တလုံးမဲ့ဒီယူနီဖောင်းတဲ့ကထတာပါလို့လေကိုနော်ပြာကျောင်းတက်ဖို့အတွက်ယူနီဖောင်းမရှိဘူး။ဒီချစ်ကတော့ကိုပါရဆိုင်ရလို့အဲ့မဲ့ဘယ်ကနေမှဆွတ်တော့နဲ့ကဲရဲတယ်တော်လီအခိုင်အခုအဖပြာကျောင်းလာပြီတနင်္ဂနွေညတော့ဘာမှမပြလား။ဒါပေမဲ့ကျွန်တော်ကပါမမရှိဘူးကျွန်တော်ကလည်းပိုင်ဆိုင်ရရ။လည်းတော့တော့ဟောအဖတ်တော့တော့။နောက်တနေ့မနေ့ထားတော့ကျွန်တော်ကတော့အဲပဲအခုလက်တော့ကိုယ်တော့ပါကြည့်။ဆရာမတရားဟိုအိမ်ဝါးလေးလက်ရက်ပြီးတော့ပါလားပါလား။အေးပါလားပါလားဒီမှာလား။မဖြစ်လေဟာ။ဒါပေမဲ့ဆရာကြီးကတော့ဒါကြောင့်ဒီနေ့ကဘုရားနဲ့ချိုးမှုတာတွေတစ်ခါတည်းပို့ဒီမှာနေရတာ။ဒါပေမဲ့ငါချလာဒီကျောင်းတက်ဖို့အတွက်ကျောင်းယူဘောင်းမရှိဘူးလား။အေးချစ်တာကြီးတော့ဒါမှမအင်းကြီးဒီမှာဘောင်းကြီး။ဒါမှဘေးကဆာကြီးကမြင့်ကြီးစား50%ပါ။အာဖျားတိကိုအများကြီးဦးတယ်။အစားတော့ဒီကဘုရားတိရတယ်လေဒီကဘုရားမြင်ပါလေ။ဟာဗျာဒီဆရာမကကျွန်တော်မရှိတော့ဘာကြောင့်သိတာ။ဒီနေ့ကဘုရားနဲ့ပြန်တာတခါတော့ရှိလို့အဲ့မဲ့နောက်တော့မှကျွန်တော်တို့ဆရာကြီးရှိလို့အဲ့ဒီဆရာမကြီးအဲ့ဒီဆရာမကိုပြောလိုက်အဲ့ဒီဖန်တာလားဘာမှမပါဘူးဆရာကလည်းကြီးစုဆောက်ဆောက်ရေးအစားတွေကိုဟောဆိုင်ပါတဲ့ဒါပေမဲ့ဘုရားသခင်ကျွန်တော်တို့ချစ်တယ်ဒီနေ့ဆိုင်ပါတဲ့ဟာဘုရားသခင်ကလည်းဆရာကြီးကိုချစ်တယ်ဆိုင်ပါတဲ့အဲ့ဘုရားရှင်ကချစ်ဘုရားရှင်ကချစ်ခြင်းမေတ္တာအားလုံးဆုံးပါဒါပေမဲ့မထူးခြားဘူးဘောဒီနာဖြစ်စီပါစီဒါပေမဲ့အာမင်ရတဲ့အာမင်ရလူကျဆမာရလာရတဲ့တော့အကောင်းဆုံးလုဆောင်တာနော်အကဲပေါ်လာခရီးကဒါပေမဲ့အလုပ်ပေါ်မှာနော်စိတ်ဝင်စားဖို့စိတ်ချတဲ့အမှုဖြစ်ရဘူးဒီလိုကိုယ်တော့ခေါ်တယ်တမီးပါကိုယ်တော့အားသာစီဒီမှာတော့စာပြေအိမ်စာတော့အဲ့လိုမဖြစ်သေးဘူး။မာတယ်ရှင်လို့ဒါပေမဲ့အလုပ်ကိုကြိုးစားလို့မာတယ်မရှိဘူး။ဒါပေမဲ့ကြိုးစားပြီးလို့မာလို့လည်းမရှိဘူး။ဒါပေမဲ့ကြိုးစားပြီးတော့တင်ယူ။ကဲခိုးကလေးလာပြီးကြိုးဖို့။ကဲခိုးကလေးလာပြီး။ဒါပေမဲ့ဒီကနေ့အကောင်းဆုံးအသက်ရှင်နေတိုင်းတော့ကျွေးနေတာ။တော့ဘုံနဲ့ဆက်ရတယ်။တကယ်ကော။ဒါကျွန်တော်ရဲ့အသက်တာကိုကြားရခြင်းအောင်ရှင်ပြေးတယ်။ယောဘဆရတော်တရားဘုတ်ကိုကဲယောဘအခန်းကြီးကအငယ်ရှင်းမှာပါတော့။ကဲကျွန်တော်တရားချဖို့ကိုအခန်းကြီး1အငယ်8
अच्छा वो कोबी तो दूसरे का खा रहा है ना चना खा रहा है अब ये बता कि अभी तो ना नहीं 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 अभी तो मत अब ये ना कुछ बेटर मी कपड़ा लेते ना नहीं योबा खेंजी टे एम्बेशे थोड़ा प्यार का लेना चुनो बाबू सीखी दूला निजी बोमा तूने पूरा तू तैयार में अमेशी समझा मैं पेड़ याद किंगो चायों को तू मुकाम दो अच्छे को शांतो तू खेती को संध्या आम में तोड़ी हमें तब तो बाल चीजों के ने दौड़ी था ची योगा चलो त्याग चबोक सी ले กว่าอย่าแปลกอย่าไม่ประมาทพระบิดเจ้าเลยเนาะอเมนโยบาอคันจิเตอังเกษมาเนาะง่ายเลยทีเดียวแล้วพวกเราก็ได้ฟังกินหนุนอุดรกันแล้วบ้างดีกับบาจิมาทุกเช้าทุกเย็นทุกเช้าลงชีพไม่กว่าเราได้ต้อนรับเราก็ต้อนรับอย่างพวกเราอ๋อถือว่าพยานที่นักเข้ามาในทุกเย็นแต่ไม่กว่าเราได้อยู่ยอดปากกี้อย่างพ่อบุญหรอกพยานที่เกี่ยวอเมริกาโบราณทุกอย่างไม่รู้อะไรหาเสียนั่นเป็นบาปดี อะไรตัวนั้นที่มีเอาอารมณ์จองกันดีน่าหรือเปล่าพระองค์พระท่านจะใส่บาตรส่วนคนละอย่างโอ้รู้เกี่ยมาหรอแต่ดีนี้จะมาดูอารมณ์ที่อะไรกันเนี่ยแต่ชินเราดูประมาณอันนี้จะดูกันใส่ยาวให้นานหรือเปล่าอย่าได้กินเราดูอารมณ์ใส่ยาวเนี่ยคือกินยาวเปล่าอย่าได้กินอ่ะเย็นนั่งชินเราดูสาวๆ แต่ว่าเราเลือกตามเข้ามาในสายเราไม่ว่าจะเป็นเสกหรอกวิญญาณแปลมาแล้วพิจารณาจะนอนรู้หรือไม่แต่สายรู้ว่าแค่เราโคตรอ่ะพิจารณาจะนอนรู้ยาดีโลกี้ปุ่งจะดำมันดีนะมันก็ต้องตัดก็เนี่ยสายรู้ว่าดำหรือเปล่าโมวิญญาณแต่วิญญาณแปลมาแล้วพิจารณาจะนอนรู้แต่สวยสวยแล้วแค่เราต้องมือแค่เราต้องมือนอกโคตรอ่ะแต่แบบกองจีนเองอะจะนอนรู้ดีโลกามาแต่สิ่งเหล่านั้นก็แต่สวยสวยแค่อารมณ์ก็มันก็ ดีกองจีเมงลามยาลามยาลามาจุดนู้นเลยเต็ดตาละกองกองที่เลี้ยงกองหลังกูไปสิดีต่อสายอบาโต้โมโยบายเต็ดตาเต็ดตาลูกไม่ทันอ่านนอกคู่เกล็ดสายสุดเลยอ่ะอันนู้นตาเกล็ดเขาแต่สายอบาสุดเลยอ๋อดีล็อกี้อายาวูกองจีปีโยมาเก้าวิญญาณเต็ดตามาเลยโยบายเต็ดตามาอยากได้กองจีปีแต่นายเกล็ดสายอบาเลยเขาโบต้าจะต้องขาดทางทั้งหมดนะแต่เมย์โยบายเต็ดตามาเนาะอ่ะแค่เขี้ยพี่มีอะไร คุณจอร์วาเลยอาจารย์วันชิคกี้ผ่านแล้วเหรอเอ๊ะมาพาร์ยาเลยทั้งเนี่ยทั้งเนี่ยเซนิอาจารย์ก็เดี๋ยวอาจารย์วันชิคกี้เนี่ยนะเบอร์ทวัตเกย์อาจารย์ก็เดี๋ยวอาจารย์วันชิคกี้เราอยู่สิบห้าวันก่อนลีกว่าเรียนได้แล้วอุดรเทลนี่โอ้ยนั่นสิบหลอกเทนนั่นต้องบ้าอยู่ท้องบ้านสิ้นสมุนโลบ้าเราไม่ก่อนลีหาด้วย ตาเบลอมิชอบชี้ชะปากเบลอปลาเบลคนนอกโคดีมิจะเมื่อก่อนลีคอนโทรลมาเดี๋ยวหรอเดี๋ยวอะไรเกิดจะนอนด้วยกูขันเอาดูคอนโทรลเราอย่างแต่สังเกตุต้องตักคนที่เป็นคนที่คอนโทรลที่บ้านแต่แม่วิญญาณมาสนามหน้าจะนอนคอนโทรลไม่อยากเที่ยวเสียใจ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 เสียใ
ုံးဘုတော့ခလုံးမတဲ့ဘာကောအဲ့ဆရာမနာကိုဖျားကြပါမိသူရဲ့ခန္ဓာကိုကြိုက်တယ်လို့ဘာသာကြတော့ဘုလုံးတော့တတ်ခဲ့ပါလေဒီမှာပါသူရဲ့ဝိညာဉ်ကိုဘာမှမကြည့်ခိုက်စေဘူးအခုတည်းတော့ပတောင်းဘုလုံးတော့ဟုတ်တယ်ဘာလို့ကြက်တာပေါ့ဒီတော့အဲ့မဲ့ကျွန်တော်တို့ရဲ့တက်တာမှာအာလုံးကြီးဆိုင်ဘာသာကြတော့တတ်တယ်ဆက်ဆက်လာဖြစ်ရပါဒါပေမဲ့ဝိညာဉ်ရေးမှာဖျားနေခင်ကျွန်တော်တို့ဆောက်ဆောက်တယ်။တစ္ဆရာဖြစ်သွားတယ်ပဲတော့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 ဘယ်လိုတော့ဖြစ်မှာလဲ။ဒါခါဒီလေဖျားနေခင်ကဖွင့်ပေးတယ်ကျွန်တော်တို့စန္ဒမနာလို့ဆောင်လို့ပြောအမေကဲတော့လေဘာတော့ဘုံတော့ခါတာတော့တော့တော့ချူတာအကင်းချူတာဘာချူတာဒါပေမဲ့အဲ့ဒီလိုရင်းမဆိုင်ရကျွန်တော်တို့ရဲ့ဝိညာဉ်ရေးမှာတော့တဲချွာဖို့ခိုင်ပြဲဖို့ဆိုတာမဖြစ်နိုင်ဘူး။ဒါကဘုရားကတော့ဘာလဲဖြစ်စစ်ပါဒါကြောင့်သူဓမ္မကိုတက်တဲ့ခံလို့ရတာမရဘူး။ဒါကလည်းဆက်ရတယ်ဘုရားတက်ဆိုးဆိုးပါတော့ဘုရားတက်ဆိုးပါကိုရတဲ့တာမှလည်းသူဓမ္မကိုဖျားရဲ့နှုတ်ပါတော့ကိုလည်းတက်တဲ့ခံလို့ရမရဘူး။ဒါဆိုဘုရားဆက်ရတဲ့တော့ဘာလဲခေါင်းပေါ်တက်ခက်လက်ခက်စလို့ဒါပေမဲ့ဒီနေ့လူတရားကတက်တဲ့ခံလို့ရတဲ့အကြောင်းကသူရဲ့တက်တာမှကြော်သွားတယ်။ဘုရားဆိုရပါတယ်တက်ခေါင်းပေါ်နေတော့ဆိုရပါတယ်ကုသလို့မရဘူးဒီကြရေးနဲ့နာရတယ်လေနတ်တူမှုနဲ့ခဏပါစီပါဒီနေ့ယောပါရဲ့တက်တာမှာကျွန်တော်တို့ကဒီဖျားရခင်ကိုဘယ်လိုယုံကြည်တဲ့ဒီပါးတွေအဖို့ခါရမယ်ဆိုရဲရအောင်နော်အဲ့
ဘုဒ္ဓဘုဒ္ဓခေါ်နေကြလောမှာတနေ့ကျကျွန်တော်တို့ရဲ့ဒီစုဘုခန္ဓာကြီးကပြတ်ပွေပါဒါကိတော့ဒါလေအဆက်ရကြီးဒါပေမဲ့ဝိညာဉ်ကဖျားလိုက်ခဲ့ပြီဗျာဘုဒ္ဓတက်ခတဲ့ခေါ်တော့ဘုခန္ဓာကြလောမှာတနေ့ကျဒီကပါစီအားလုံးပြောက်ပြက်ရဘဒကေတကူရောအငယ်ဝါခေါ်လို့ဘုကမမှုလေဒါနဲ့သာဝရဆိုတဲ့ယာကဟုတ်ကောင်းနေမှာရှိဘုဒ္ဓဒီတိတာနဲ့ဒီလောတနေ့ကျကျွန်တော်တို့အားလုံးကတရားဒါနဲ့ဘုဒ္ဓဒီလေဒီလောက်ခေါ်လို့ဘုကမဘုကမဘုကမတနေ့ကျရင်ကျွန်တော်တို့ဖျားလိုက်ပြင်စီပါတတ်တာအမေဆရာကြီးရဲ့ယုံကြည်ခြင်းခေါ်ဖို့လဲဆွေယုတ်တာဖလားဟုတ်လေအမေယောဘရဲ့ဘောလဲတင်ပြတဲ့အရာကြီးဖြစ်ပြီးပြီးရမှုမကြီးပြီးတော့ပြီလားအာသီတော်လည်းကောင်းရှင်းတော်လည်းကောင်းဘာမှမကြောက်ဘူးဒီခဲဒီမိလာတော့တာကြတော့မှာဒါမဲ့သူတို့ခုကြောက်တာကသူ့ရဲ့ဝိညာဉ်ပြောက်သွားတယ်ဒီတော့ကတော့ဘုရားတာကပို့လာပြလာရတယ်ဒီနေ့ကျွန်တော်တို့ဝိညာဉ်ပြန်ရဖို့အတွက်ဒီနေ့ဘုရားရဲ့ကိစ္စပြန်လာမှာဒီလိုဆိုရပါခဏခဏပလိမလေးစောရမှာတော့အဲ့ဒီအချိန်မှာယောဘရဲ့တက်တာကိုစန္ဒမန္တကမြင်တတ်ဆုံးတယ်အပေါ်လည်းပါလည်းပတ်ချဖို့လည်းတာကြီးတော့သူရဲ့ကလေးတွေဟိုဝေးမှာဟိုတဲ့တိရစ္ဆာန်တွေသွားကြည့်ရတယ်ဟိုတာဟိုဒီအမနေနေသူကလေးရတဲ့ဟိုလည်းစစ်တော်သူတော်တော်တာကဟိုတဲ့ဒီဘာလဲဗျာသူတို့သွားတယ်သွားစားသွားလုပ်ကန်စားတဲ့ဒီတွေအဲ့တကားကလည်းဒီသူရဲ့တပြည့်တွေကတရားရောက်ဒီတွေချက်ဖို့ကဖို့တကားဒီတိရစ္ဆာန်တွေကဒီတွေသူတို့ကတော့အနောက်ဆက်အမတိကနောက်ဆုံးကသူတို့လင်ညာရောက်တယ်အဲ့ဘိုးရအဝဲအမကေကကျက်လို့တပ်ပါပြီ။အဲ့ဒီသူ့မိန်းမနဲ့ကြံခဲ့တဲ့အချိန်မှာရောပါပါ။ပတာဝဲဟာအနာစင်းကြီးတည်တယ်နော်။တော်ပြီတော့ဒီခါရသူရတကူလုံးကအနာစင်းပေါ့။တော်ပြီကြာ။ဟောအနာစင်းအနာစင်းပိုက်စင်ကလက်တော်ဘုရားဘဲမငေါ့ဘီဘီတော့တေးပါ။သူအဲ့အဲ့လိုမျိုးဘဲတစ်စီတည်းကြပါ။ဟာထားလို့မနိုင်ဘူး။သူတို့လည်းကပတ်လေဒီလည်းအဝဲကကွာဟိုဟိုပြပုံရမ်းမှာသူသွားအိမ်ရတယ်လေဘယ်ဘာလဲတပ်ပေါ်ကပုတ်ရေတော့ပါလေဟာအဲ့ဒီဟိုတော့မှာဆိုရင်နေရာတော့ဟိုလေပြောညာနေရာအိမ်ကြပုံပဲပြီတော့ရေအလက်လောရေအဝေးလောရေနော်ကြွေးကြတယ်မှာလောက်ဆွဲတယ်ပါသူသားတယ်ဒီစချင်းမှာလည်းအဝဲလက်လက်တော့ပုတ်ပါပဲဘာဒီဒါကဓမ္မချမ်းသာအဲ့ဒီရေအိုးရဲ့အချမ်းကိုဖွဲ့ပြီးတော့မှာကြည့်ရတဲ့ကွာတော့ပြအဲ့ဒီဟာလည်းတဲ့ကခံရရရသူချစ်တယ်ဘောနော်ဒါမတယောအဲ့မသူမိမတို့ပြောတယ်ဟုတ်ဆော်ယောဘာဟေးယောဘာဒီကြွားဦးဘလောနိမယာမမာလေဟိုဝတ်ကိမောခြေလိုက်အတိပြောခြေလိုက်ဒါလေးတော့ဒါရဲ့ဘယ်ခေါ်တော့ပူလီအဲ့ဒါဆိုရင်လွတ်တော့ပြီဘယ်တော့တက်တာမလဲယောဘာဘာတယ်ပြောတယ်တက်မဟာယောဘာဘာမတယ်ဆိုယောဘာစီဝရီလေခင်ယောဘာဘာပြောတယ်ရဲ့ဟဲ့ရဲ့ဟဲ့လောလောလာလာအချင်းကြီးတက်တက်ပဲမိတပ်ကတော့ဘုံတော့မလေးကြီးပါဟောခေါက်ခတော့ပြည်လီဟောငါဖျားရခင်ကြီးကကောင်းကြီးကျင်းစုတော်လေအများကြီးကခံစားတယ်ဟောဘူပါရဲ့ကြီးငါလည်းအသက်ရှင်ခဲ့ပြီပြီဟောဘရဲ့ကြီးငါစားရတဲ့အားလုံးဒီကြီးပါတဲ့ကောင်းပြီအားလုံးလည်းငါမြင်ခဲ့ရတယ်အဲ့ဒါဘူပို့ထက်တယ်အေးငယ်ပါလီဟောဒီကျင်းစုတော်ရကတကယ်ကောင်းပါကောင်းလာပဲအခုနေ image နဲ့ဒီကြေကြောတယ်ဘေးနာပြိုင်ရဲ့ပြိုင်ချင်းဒီတက်တယ်ဗျာတပတ်ဆုတ်ရွာကြီးနော်ဖျားလိုက်ခင်မူကြေးစဲတပတ်တဲအစီွာကြီးဖျားလိုက်ခင်မူမကောင်းဆုံးမပြောနဲ့ယူဝတ္တမဟာဘောနော်လာဖျားလိုက်ခင်တယောက်တယောက်မှမဖြတ်စီဘူးဒီကလောဆော်ယောဘာတဲတပ်တို့ဖဲ့ပြီးတော့ယောဘာအဲ့ဒီစကားကိုပြောပြီးတော့အတူတလာတယ်အောက်ကနေဒီကားလိုက်ယုံတည်ရဲ့ဆိုလိုပဲနော်သူရဲ့တက်လာတာပြန်ပြီးတော့ကောင်းလာဒါကြည့်လို့ပါတော့နင်အမားရဲ့အားလုံးတို့လည်းသိပြီပါ။နော်တမချန်းသာကယောဘအောင်သူမိမပဲတယောက်ရှိတယ်ဆိုတာလည်းတမချန်းသာဟိုဒီမဲ့လောမားကြီးရတယ်တဲ့ရဲ့ဟာသူရဲ့မိမကလည်းပြောက်သွားတာပြေးတာပြေးတာအခုဒီမနယ်လေးလေးကြီးခေါ်ပြီးတော့ဟုတ်လေဟဲ့ကြီးတော့နောက်ဆုံးမှသူရဲ့သူရဲ့သားမီးတွေပြန်လာတယ်ချက်ဖို့ကောက်ပေါ်တယ်နေ့တာလောလောတော့ကလေးချာနေလည်းပြန်ရလာတယ်အဲဒီလားအနည်းပါလေရနေပတ်တာခုနကကြီးတော့ဖိတ်တယ်နေ့ကပြောတော့အာသူဆုံးဆုံးခဲ့တဲ့အရာတွေကအားလုံးပြည့်ပြည့်မြင်ရတဲ့ဆိုရပါလေတတိယလည်းအမြဲတမ်းအမှုကိုစစ်ပါဘာကျွန်တော်တို့ကြည့်ရတဲ့ခါကျတော့ယောဂရဲ့တက်တာမှာအဝရတက်ညာလေယောဂကျွန်တော်လူချီချီအချက်ဖို့တချီယောဂ40နှစ်အနည်းနဲ့ဆင်မှာကြည့်လို့ရဟာဒီပါဘုရားသူကဲမြစ်အာတွေ့ရင်အားနော်ဆိုယောဂလေယောဂလူချီချီအချက်ဖို့တချီယောဂ40နှစ်အနည်းနဲ့ဆင်
ก็เสียแล้วซื้อชุดใหม่แทนกันแล้วซื้อเหรอพยาธิกิยาของนี้เนี่ยโยมบ้านก็แค่ที่ว่าเนี่ยโอ้โหนี่แหละกราบสุภาพดีคือให้แกนี้ตัวรถต่อเหรออ๋อดูคุณนักบวชได้อย่างนี้หรอก็ใช่ไม่หรอกตาตัวตาโคชะโมก็โบนี่แหละขี้ฉายาแล้วล่ะเนาะอารมณ์ขี้ฉายาธิกิยาพี่เนาะเป็นไอ้ของนี้อ่ะโคยาแทนน่ะชะปู่ย่อย่า อ้าวตัวมูลาตาปั่วเชิญกันเกณฑ์ทําไมล่ะตอนบ่เชิญตัวนี่ตุยะเตตาอัตติชี้ตัวแล้วโหเหนื่อยแล้วบ่ว่านี่เท่ผู้บ่หรอกครับจบบ่ครับจําได้อารมณ์นี่ปฏิเสธตะอุปนิพพิตะสยบานเราเตตากะยอปะลูกตะคาดิเตเกยะว่าเตตานะเนาะอะกูว่าเราจะเอาที่อาวาอีสิเว้ยตะเกณฑ์นี่ไม่ให้กิเลสติมีย่อนี่คริสต์ตัวยาชื่อผู้เปลี่ยนละไงติดต่อเขาบ่ อันนี้นั่นดีอ่ะมาแล้วเลมซอดอตะก็ได้เป็นดีลงเต้าหมูสงสารน้องชายเสียงกูเนี่ยแต่ตาเดียวอยู่ยาวเลยคนหาเสียงตาเดียวป่ะฉันรู้อภิเษกกูชาววินมาล่ะไม่รู้ก็เกิดหลอดตาเดียวป่ะกูป่ะแต่แม่ดีอภิเษกกูรวยมากก็ช่วยอยู่อ่ะแล้วพยาธิเกมกูเจ๋งแซ่มาล่ะไม่มีก็ได้ช่วยป่ะแกสิครับเลยล่ะแล้วพยาธิเกมกูชิมมาโอ้แล้วก็ตัดกูเถอะฉันรู้อย่าช่วยเสียมมาก็ไม่มีตัวช่วยป่ะครับฉันรู้ยอบายแต่ตาลงช่วยโอ้โห ตัวเขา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 
ဘုရားဒီပီရမစ်စီရှိလို့ဟာလူရဲ့အတ္တကိုပေါင်းလို့ပြုလို့ဘာမှဆက်ရလက်ထပ်ဘုရားရှင်ရဲ့နှုတ်ကပတော်ကိုမြဲလာကြအောင်စားမယ်။အချေရွာတဲ့ရေ။ဟောဘုရားရှင်ရဲ့လမ်းစဉ်ကိုမဆောက်ပေးနဲ့။ဘုရားရှင်ရဲ့နှုတ်ကပေး။အမှန်ဒီမှာဆူရုံပြုပါပေး။ဒါအမှဘုရားရှင်ကစားလိုက်ပါပေး။ဒီမှာဘုရားရှင်ကဘုရားရှင်ကစီတော့ပြုပါပေး။ဒီမှာဘုရားရှင်ကမရှိမှုမှာအဲ့ဒါကသူ့တားပဲယူပါလို့ကျွန်တော်တို့ရဲ့နှလုံးသားကိုတဲ့တိခံရောဘုရားကလက်ကစားလက်ကစားဘုရားရှင်ရဲ့ကျော်တဲ့ဆောက်ဆောင်မှုမှာရောပါကိုဆောက်ဆောင်ရတဲ့ဘုရားဘောဆိုင်ဆိုင်ကိုဟာဘုရားရှင်ကောင်းပြီးအားလုံးဒီရရှိပေါ်တိုင်းရရှိပါတော့ဟာဒီမှာ